အစင်းမြောင်ရံခြင်းလက်ချောင်းတောင်းခြင်းကယ်လ်ဆီယမ်ဓာတ်ပြတ်ခြင်းများအတွက်အရိုးနှင့်အစင်အမြင့်ကိုထောက်ပံ့တဲ့ဂျီအိုပြည့်စွက်အစားအစာကိုတောက်ပါ။တပါဝငမန်းမာရရှိတဲ့ငမန်းအရိုးနှုတ်မှုန်သည့်အစစ်ရောင်နာကိုကာကွယ်ပေးပါသည်။အရိုးဆဲလ်ကိုပြုတ်ကွဲခြင်းကိုကာကွယ်ပါတယ်။ကယ်လ်ဆီယမ်ဓာတ်နှင့်ဗီတာမင် D ကကိုခန္ဓာကိုထောက်ပံ့ပြီးကယ်ဆီယမ်ဓာတ်ကိုကောင်းမွန်စွာဆုပ်ယူခြင်းကိုကူညီပေးပါတယ်။ ကိုခန္ဓာကိုကောင်းမွန်စွာထောက်ပံ့မှုကောလာဂျင်နဲ့အတူတွဲတောက်တင်ပါတယ်။အစားအသောက်နဲ့ဆေးဝါးကုတ်ကဲရဲ့ဦးစီးဌာနမှာမှပုံတင်ခဲ့ပြီးလူမျိုးဘာသာမျိုးရေးတောက်ဖို့စံချိန်ကိုမိပါတယ်။ဒီအားဖြင့်အစားအစာကအရိုးနဲ့အဆက်များကိုထောက်ပံ့ပါတယ်။နိုင်ငံတဝန်ဆက်စပ်မှုအယောက်ဆိုင်များမှာရောင်းချပေးနေပါတယ်။